Hello and welcome back to Easy Learning English channel. Today I'm gonna share you about it. How to ask the way. ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါ Easy Learning English channel ကနေအားလုံးကိုပြန်လေးကြိုဆိုပါရစေ။ဒီကနေ့မှာကျွန်မ share လုပ်ပေးချင်တာကတော့ကိုကတခုခုသွားမယ်လာမယ်ဆိုလို့ရှိရင်လမ်းမသိဘူးအဲ့လိုအခါမျိုးတွေမှာဆိုလို့ရှိရင်ဘယ်လိုတွေမေးမလဲဘယ်လိုစကားလုံးတွေနဲ့မေးလို့ရလဲဘယ်လိုမေးခွန်းတွေပြောလို့ရတယ်ဆိုတာလေးကိုပြပြပေးတော့မှာဖြစ်ပါတယ်။ဒါကလူတိုင်းသုံးနေကြစကားတွေဖြစ်တယ်တီဗီသားလူတွေလည်းရှိမယ်ဒါပေမဲ့တီဗီသားသူတွေလည်းပြန်ပြီးနားထောင်လိုက်တဲ့အခါမှာမှတ်မိသွားတာမျိုးလည်းဖြစ်နိုင်တယ်မသိသေးတဲ့သူတွေအတွက်လည်းအကျိုးရှိမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ဒီတော့ဒီဗီဒီယိုလေးကိုအစအနေစုံတီးကြည့်ပေးပါအောင်ရှင်ပထမဆုံးအနေနဲ့ကိုကတခုခုကိုသိချင်တယ်သွားဖို့လာဖို့မေးချင်တယ်ဆိုလို့ရှင်เนาะexcuse me ဆိုတဲ့စကားလုံးလေးကိုတော့ထည့်သုံးရမှာဖြစ်ပါတယ် excuse me ဆိုတာကတော့တစ်စိမ့်လောက်တစ်ချက်လောက်ကျေးဇူးပြုရပေါ့နော်ဥပမာကိုကဘူရာယုံကိုသွားချင်တယ်ဘူရာယုံကိုသွားချင်တယ်အဲ့ဒီလမ်းကိုမေးချင်တယ်ဆိုရင် excuse me could you tell me the way to the station please ကျေးဇူးပြုပြီးတော့တစ်စိမ့်လောက်ပေါ့နော်ဘူရာယုံကိုသွားတဲ့လမ်းကိုပြောပြပေးနိုင်မလား could you tell me ဆိုတာကတော့ယဉ်ကျေးရဲ့အသုံးတော့ပေါ့နော် could you tell me the way to the station please ဒါကိုဘူရာယုံကိုမသုံးမဲ့နဲ့တနည်းအားကိုကပိုကျုပ်ပန်းချန်ဒါမှမဟုတ်ရင် restaurant အများကြီးဒီနေရာမှာထည့်သုံးလို့ရတယ် excuse me could you tell me the way to the Bojo Park please ဒီလိုမဟုတ်ဘဲနဲ့Excuse me, I'm looking for the town hall. တစိမ့်လောက်ကျွန်တော်မြို့တော်ခန်းမကိုရှာနေတာပါ။ဒါကလည်းမေးခွန်းနဲ့အတူတူပါပဲ။မြို့တော်ခန်းမကိုရှာနေတာမတွေ့လို့ဆိုတဲ့ပုံစံမျိုးပဲပေါ့နော်။ Excuse me, I'm looking for the town hall. နောက်ထပ်မေးခွန်းတစ်ခု How far is it from the church to the station? ဒါကတော့church ကနေချက်ကျောင်းကနေပေါ့နော်။ဒီဘူရာယုံကိုဘယ်လောက်ဝေးသေးလဲလို့မေးတာပါ။ဒီနေရာမှာချက်ကျောင်းအနေရာမှာပဲဖြစ်ဖြစ်ဒီ station နေရာမှာပဲဖြစ်ဖြစ်တခြားစကားလုံးတွေအစားသွင်းပြီးတော့သုံးနိုင်တယ်ကိုပဲနေရာကိုသွားချင်တာလေဒါဆိုရင် How far is it from the market to the station ဈေးကနေဘူရာယုံကိုဘယ်လောက်ဝေးသေးလဲအခုကိုရောက်နေတာကဈေးဆိုရင်ပေါ့နော်ဒီကနေဟိုကိုဘယ်လောက်ဝေးသေးလဲလို့ပြောတာဒီနေရာမှာ from to အဲ့လိုသုံးလို့ရပါတယ် How far is it from the market to the stationဘယ်လောက်ဝေးသေးလဲလို့မပြောဘဲနဲ့ဝေးသေးလားလို့မေးလို့ရပါတယ် Is it far from the church to the station ချက်ကျောင်းကနေပြီးတော့မှဘူရာယုံကိုဝေးသေးလားဒါကလည်းမေးခွန်းတစ်မျိုးဖြစ်ပါတယ်ဝေးသေးလားလို့မေးတာပါ Is it far from the market to the station Is it far from the restaurant to the station အမျိုးမျိုးသုံးလို့ရပါတယ်နောက်ထပ်မေးလို့ရတာကတော့ What's the best way to the station ဘူရာယုံကိုသွားဖို့အတွက်ပေါ့နော်ဘယ်လမ်းကအကောင်းဆုံးလဲဒါကတော့ဘယ်လမ်းသွားမလဲဘယ်လိုသွားမလဲလို့မေးရတဲ့အတူတူပါပဲ What's the best way to the station ဘူရာယုံကိုသွားဖို့အတွက်ဘယ်လမ်းကအကောင်းဆုံးလဲနောက်တစ်ခုကတော့ Where's the nearest bus stop Where's the nearest bus stop အနီးဆုံးကားမှတ်တိုင်ကဘယ်မှာပါလဲဒါကကိုကားစီးကျင်တဲ့အခါမှာအနည်းဆုံးကိုမေးတဲ့အခါမှာဒီလိုမျိုးမေးတာပါ Where's the nearest bus stop ဒီလိုမမေးဘဲနဲ့ဘာအရန်စာနေတဲ့အခါမျိုးပါလဲအနည်းဆုံး restaurant ပေါ့နော်ဒီစားသောက်ဆိုင်ကဘယ်မှာလဲဆိုရင် Where's the nearest restaurant လို့မေးနိုင်ပါတယ်ဒီလိုမျိုးဓာတ်ရိုက်ကြီးပေါ့နော် Where's the nearest restaurant လို့မေးတာကတော့နည်းနည်းတော့မရင်ကျေးဘူးအဲ့နေရာမှာ Could you tell me လို့သုံးလိုက်မယ်ဆိုရင်လည်းပုံပြီးတော့ရင်ကျေးပါတယ်နောက်တစ်ခုကကြတော့ကိုကဘတ်စကားပေါ်မှာထားပါတော့ဒါဆိုရင်ဘတ်စကားစီးနေနေနောက်ထပ်မှတ်တိုင်တစ်ခုကဘယ်မှာပါလဲလို့မေးချင်တယ်ဆိုရင်တော့ Where's the next bus stop နောက်ထပ်ကားမှတ်တိုင်ကဘယ်မှာပါလဲ Where's the next bus stop နောက်ထပ်ကတော့ကိုက excuse me သုံးပြီးတော့မှကိုတွေးလိုက်တဲ့လူကယောက်ျားလေးဆိုလဲ excuse me sir excuse me madam ဒီလိုလေးသုံးလို့ရပါတယ်ဒါကတော့ရေးရေးချေချေလေးပြောတာဖြစ်ပါတယ် I am new here ကျွန်တော်ကဒီမှာအသစ်ပါ I'm lost ကျွန်တော်လမ်းပြောင်းနေလို့ပါဒီလိုစကားလုံးတွေကိုလည်းထည့်သွင်းပြီးတော့မှသုံးလို့ရပါတယ် I'm new here ကျွန်တော်အသစ်ပါဒီမှာပေါ့နော် I'm lost ကျွန်တော်လမ်းပြောင်းနေတယ်ဒါကမေလမ်းမမေးခင်စကားကိုအစချီတာလေးတွေဖြစ်ပါတယ် I'm sorry to interrupt you but ဆိုပြီးတော့မှာပေါ့နော် I'm sorry to interrupt you ခင်ဗျားကိုကြားဖြတ်ပြီးတော့ပြောရတဲ့အတွက်တောင်းပန်ပါတယ် but ဒါပေမဲ့
ဒါပေမဲ့ဆိုပြီးတော့မှလမ်းမေးချင်လို့ဘာလို့ညာလို့ပေါ့နော်တန်းပြီးတော့မှပြောလို့ရပါတယ် Excuse me could you help me please ကျေးဇူးပြုပြီးတော့ကျွန်တော်ကိုကူညီနိုင်မလားဆိုပြီးတော့မှအနောက်ကကိုသွားချင်တဲ့လမ်းကိုမေးလို့ရပါတယ် Can you give me directions to the nearest hospital ဒါဆိုလို့ရှင်လေမင်းအနည်းဆုံးဆေးရုံကိုလမ်းညွှန်ပေးနိုင်မလားလို့ပြောတာဖြစ်ပါတယ် directions ဆိုတာလမ်းညွှန်တာဖြစ်ပါတယ် Can you give me directions to the nearest hospital Are we on the right road for London ဒါကတော့ကျွန်တော်တို့ဒါလန်ဒန်ကိုသွားဖို့အတွက်ပေါ့နော်လမ်းကအခုမှန်လားပေါ့နော်အခုကျွန်တော်တို့ရောက်နေတာလန်ဒန်ကိုသွားတဲ့လမ်းမှာလားလို့မေးတာနဲ့အတူတူပါပဲ Are we on the right road for London လန်ဒန်ကိုသွားဖို့အတွက်လမ်းကျွန်တော်တို့အခုလမ်းကမှန်ပါသလား Are we on the right road for London နောက်တစ်ခုကတော့ How do you get to the bus stop ကားမတိုင်ကိုမင်းဘယ်လိုရောက်တယ်လဲဘယ်လိုရောက်နိုင်လဲပေါ့နော် Where is the museum museum ပေါ့နော် museum ဒီပြတိုက်ကဘယ်မှာပါလဲ Where is the museum ဒါကတော့ရိုးရိုးရှင်းရှင်းလေးပဲမေးလိုက်တာ Where is the hospital Where is the restaurant ဘယ်မှာလဲဆိုတာမေးလိုက်တာပါပဲဒါကတော့ရိုးရိုးရှင်းရှင်းမေးခွန်းလေးပါပဲ Where can I find the nearest car park Where can I find the nearest car park အနည်းဆုံးကားပါကင်ကိုကျွန်တော်ဘယ်မှာတွေ့နိုင်မလဲဘယ်မှာရနိုင်မလဲဘယ်မှာတွေ့နိုင်မလဲပေါ့နော်ကြည့်လိုက်မေးခွန်းနေရတော့မေးတာပါပဲမေးသွားတဲ့စကားအသုံးလုံးပုံစံချင်းအောင်မတူပါဘူးနော် Where can I find to the nearest car park How do I get to library ကျွန်တော် library စာကြည့်တိုက်ကိုဘယ်လိုရောက်နိုင်ပါသလဲစာကြည့်တိုက်ကိုဘယ်လိုသွားရမလဲလို့ပြောတာပါ How do I get to library How do I get to restaurant How do I get to post office အများကြီးပြောလို့ရပါတယ် Is there a pet shop near here ဒီနားအနီးတစ်ဝိုက်မှာpet shop ဆိုတဲ့ဒီအမွေးတရိတ်ဆန်တွေအတွက်ရောင်းတဲ့ဆိုင်ရှိပါသလား Is there a pet shop near here Where is the nearest post office အနီးဆုံးစာတိုက်ကဘယ်မှာပါလဲ Where is the nearest post office နောက်တစ်ခုကသင်သိပါသလားလို့လည်းမေးလို့ရပါသေးတယ် Do you know where the shopping center is ဒါကတော့ shopping center ဘယ်မှာလဲဆိုတာသိပါသလားလို့မေးတာပါ Do you know where the shopping center is ဒါမှမဟုတ်လေ Do you know where the market is ဈေးဘယ်မှာလဲဆိုတာသိပါသလား Is there a sports shop near here ဒီနားအနီးတစ်ဝိုက်မှာပေါ့နော်ဒီအားကစားနဲ့ပတ်သက်တဲ့ဆိုင်ဈေးဆိုင်ရှိပါသလားလို့မေးတာပါ Is there a sports shop around here How can I get to the park ဒါကလည်းရိုးရိုးလေးမေးလိုက်ပါတယ်ပန်းချံကိုကျွန်တော်ဘယ်လိုရောက်နိုင်ပါသလဲ How can I get to the park Where's the best way to get to the park from here ဒီနေရာကနေပြီးတော့မှပန်းချံကိုရောက်ဖို့အတွက်ဘယ်လမ်းကအကောင်းဆုံးပါလဲ Where's the best way to get to the park from here ဒီနေရာကနေလို့ထည့်ပြောတာပါဒီနေရာမှာ park မဟုတ်ပဲလေတခြားဟာတွေလည်းအစားသွင်းပြီးသုံးကြည့်မယ် Where's the best way to get to the airport from here ဒီနေရာကနေလေဆိပ်ကိုသွားဖို့အတွက်ဘယ်လမ်းကအကောင်းဆုံးပါလဲဒီလိုမမေးပဲနဲ့ကိုကမြန်မြန်လေးရောက်ချင်တယ်အမြန်ဆုံးလမ်းကိုမေးမယ်ဆိုရင်တော့ What's the quickest way to get to the airport from here ဒီကနေပြီးတော့မှလေဆိပ်ကိုရောက်ဖို့အတွက်ဘယ်လမ်းကအမြန်ဆုံးပါလဲ What's the quickest way to get to the airport from here ကဲဒါဆိုရင်ကိုကပေါ့နော်လိပ်စာတစ်ခုကိုပြပြီးတော့မှဒီလိပ်စာကိုသွားချင်တာပါဒီလိပ်စာကိုကျွန်တော်သွားနေတာမှန်ပါသလားဒီလိုမျိုးလေးမေးမယ်ဆိုရင်ရောဘယ်လိုမေးကြမလဲ I am looking for this address. Am I in the right place? How can I get there? ဒီမှာဆိုရင် I am looking for this address. ကျွန်တော်ဒီလိပ်စာကိုရှာနေတာပါ Am I in the right place? ကျွန်တော်ကအခုလမ်းမှန်နေပါသလားပေါ့နော် How can I get there? ကျွန်တော်အဲ့ဒီကိုဘယ်လိုရောက်နိုင်ပါသလဲဘယ်လိုသွားရပါမလဲလို့မေးတာဖြစ်ပါတယ်ကဲအခုပြောခဲ့တဲ့မိကုန်းတွေအများကြီးနဲ့ကိုသွားချင်တဲ့နေရာတွေကိုမေးလို့ရပါတယ်ဟိုတယ်ကိုသွားချင်တာပဲဖြစ်ဖြစ်ဘန်ကိုသွားချင်တာပဲဖြစ်ဖြစ်အများကြီးပေါ့နော်ဘယ်နေရာတွေကိုသွားချင်ဒီလိုမိကုန်းလေးတွေကိုထည့်သွင်းပြီးတော့မှအသုံးပြုပြီးတော့မှသွားလို့ရပါတယ်အခုပြောခဲ့တာလေးတွေကိုလိုက်ပြီးတော့မှမှတ်ထားမယ်ဆိုလို့ရှင်လေကိုတကယ်လို့ကြုံကြိုက်လာလို့ပြောရတော့မယ်လမ်းတွေမေးရတော့မယ်ဆိုလို့ရှင်တော့အကျိုးရှိမယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့ဒီကနေ့မှာတော့asking the way လမ်းမေးခြင်းနဲ့ပတ်သက်ပြီးတော့မှ question ပေါ့နော်မေးခွန်းလေးတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်အဲ့ဒီလိုပဲပေါ့နော်နောက်နေ့ဗီဒီယိုကြလို့ရှိရင်အဲ့လိုလမ်းမေးလာတဲ့ခါမှာ
ကိုကဘယ်လိုဖြေရမလဲဘယ်စကားလုံးတွေကဖြေလို့တင်တော်တယ်ဘယ်ကိုသွားပါညာကိုသွားပါဒီလိုပြောမယ်ဆိုရင်ရောဘယ်လိုဖြေလို့ရသေးလဲဆိုတာလေးကိုပြောပြပေးမှာဖြစ်တယ်အဲဒီတော့နောက်ဗီဒီယိုကိုလည်းစောင့်မျှော်ပြီးတော့မှကြည့်ရှုပေးကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်နောက်တစ်နေ့ဗီဒီယိုလေးကြာရင်တော့ပြန်လည်ပြီးတော့တွေ့ဆုံကြမယ်ရှင်အားလုံးပဲ bye bye